Balolo ne Natong ne Nasene Takune Gongson Dome Achema Nausong Taningani Pite Dizamala Nase Chavianigo Yakiro Lamabi Yoga some your yeshi de Dama Meswidi Nagubatogo Sangato Nikomonumari Piat Kentatmi Yonchi Dumiane Atudua Dama Meswidi Alo Aboma Piat Ken Konji Pivazi Crito Kabaji de la Jin Yajene Achu Ludari Achu Kanzabu Piat Ken Sanda Lu Pizum the Adonga Se Khan Duka Kanje Achumia Alhata Mapipe Kuro Lu Sana Shidi a time be. Digni Nokuba Tiago Ja be the Kala. Adwe Ayoneani Pia is a gagu Nale the Mopa be. Tinkaya Lokaga Twatware Ka. Tawara Pia Nanganoma Bonsi Zane Pia the Kene at Tudua Pia the Kene Nokubago Yonchido Luda Alo Pioshwe Yinte Wamyaswa Tawara Kala Niame Chansiji Aloroji Umiao Kanza Yashibaze Mitapu Sa Pubare Sudown Jamazu Ababia the game you need to achieve to Mare Natown and the sand at the Kune now soon the Ningan Nima Generudi the Mengla Zagali Koropia Segu Kayatalu Iminglazaga the Ludari Dwekoros Aluro ne Sanda Shidi Tai Coronet Haya Pipiro Loga Mateshinui Loga Matuado Kale Koropiatki Enoma Coronia Bamejo Pitunzi Wu di Chinegu Tonomu Bachano Pico Lupa Chanomu and Nusha Baza say when you go don't do it. Nandabawa say a change the higher pay with a mingla shido did not live here by me joe alone you this wa Namaro Mianai Saka Sa Puba Pa Piatake Amen Piatake the Noguma Torema a deep bit at a day Piezon Lado a John Yarigu. The mine is shame, pero Jimmy Sole, 29 do, Nale do, Shilling do, Noguato, 2 of my people. Eragaro, no? The Prope Hishaya object, Piatke, Pire. Grido, no, Grido. Pianke Hishaya Anagarijan Kani Kone and Selema. 2,000 is a car built over there. Tojan Taurabia Kuro Dain, the Milekanago, they know a Pero Mumi Paya Kuro Dain, the Milekana, Ludari Upime. No, Gripu Bade.
နော်ဗျာဒိတ်ပေးပါတယ်တော်မူမင်းဘယ်လိုနမိတ်ခဏလက္ခဏာလဲကြည့်ရှုလို့ကြည့်ရှုပါသူတို့သမီးကညာသည်ပဋိသန္ဓေဆွဲယူ၍သားယောက်ျားကိုဘွားမြင်လက်တထိုသားကိုအေမာနွေလာအမည်ဖြင့်မဲ့ရလက်တာအော်ကြကြီးဆိုပေးမဲ့နမိတ်လက္ခဏာပါလေတဲ့သူတို့သမီးကညာဆိုတာအတိတ်ပဲလင်းနဲ့လွတ်အပ်ကြည့်တယ်နော်လူစာနဲ့ရေးလို့မပေါက်ပါဘူးရှင်းလင်းဆိုတာဒါပေမဲ့အတတ်နိုင်ဆုံးရှင်းလင်းပြောပြရမယ်ဆိုလို့ရှိရင်သူတို့သမီးဆိုတာကကညာပြိုဟာနော်သူတို့သားနဲ့ထိမ်းမြန်းဆောင်ရင်းရဲ့အမှုပြုတဲ့အချိန်ကာလလေးမှာပဲသူတို့သမီးဖြစ်ပြီးရင်တရားဝင်သူများကဒီကနေ့အစလို့အကျဉ်းလင်မယားအဖြစ်သတ်မှတ်တယ်နော်တောင်းတဲ့အကျဉ်းလင်မယားအဖြစ်တကယ်သတ်မှတ်တာဘုရားသခင်ကသတ်မှတ်တာပါအကျဉ်းလင်မယားဖြစ်သတ်မှတ်တော်ညာလေသူတို့ဒီလူမျိုးအပြိုပဲရှိပါသေးတယ်သူတို့သမီးဆိုတာနောက်တည့်ကြမှာသူတို့မင်္ဂလာဥညလွန်လို့သူတို့မှာမေတ္တာမျှပေါင်းတင်ဆက်ဆံခြင်းမှုကိုပြေတဲ့အခါမှာအကျဉ်းလင်မယားခေါ်လို့ရတယ်နောက်နေ့မှာလက်ထပ်ပြီးတာနဲ့လင်မယားလို့ခေါ်လို့မရပါဘူးသတို့သမီးသတို့သားလို့ခေါ်ပါတယ်အဲ့တော့သတို့သမီးကညာအဲ့သတို့သမီးကညာကအော်ကြရင်တော့ဆိုတာကြည့်ရှုပါတဲ့ပေးမဲ့နမိတ်လက္ခဏာသတို့သမီးကညာဒီတဲ့ပဋိသန္ဓေဆွဲယူရတဲ့သတို့သမီးကညာပဋိသန္ဓေဆွဲရင်တော့ဒီဥစ္စာတော့တဘာဝမကြဘူးနော်ဘာလို့ဆိုဇနီးမဖြစ်ခင်မှာကိုယ်ဝင်ရှိနေတယ်ဆိုလို့ရှိရင်တော့နော်သတို့သမီးလည်းမဖြစ်နိုင်ဘူးသူကနော်ဒါတိလပြတ်တဲ့အမျိုးသမီးလို့ခေါ်ရမှာပေါ့ဒါပေမဲ့ဘုရားသခင်ရဲ့စကားကဘယ်တော့မှမမှားဘူးသတို့သမီးကညာနော်သတို့သမီးကညာနော်အော်စရာကောင်းတာသူ့မှာတဲ့ကိုယ်ဝင်ရှိနေတယ်တဲ့ဆိုပြီးတော့ပြောပါတယ်အဲ့ဒီသတို့သမီးကညာကိုယ်ဝင်ရှိမဲ့သူကဘာလုပ်လဲခန်းကြီး9မှာကျွန်တော်တို့နော်အငယ်6မှာအကြောင်းမူကားငါတို့ဖို့သူငယ်ကိုဖွားမြင်၏နော်ပရမသတို့သမီးကညာကိုနောက်တော့သူငယ်ကိုဖွားမယ်သူငယ်မလို့မပြောတော့သူယောက်ျားလေးဖွားမြင်မယ်ငါတို့ဖို့သူငယ်ကိုဖွားမြင်တော်မူ၏ငါတို့အားသားကိုတနာတော်မူ၏ထိုသားသည်အုပ်စိုးခြင်းအာနာဇက်ရှိလိမ့်မည်တာမန်ပုံကမဟုတ်ဘူးနော်သူမဘုံနဲ့တကိုးနဲ့အာနာနဲ့ဖွားတတ်လာမဲ့သားယောက်ျားလေးတဲ့ပြောရတယ်နော်သားယောက်ျားလေးတဲ့နော်ဒါပြီးတော့မှအာနာဇက်ဖြစ်လိမ့်မည်နာမတော်ကသူများသမုတ်မဲ့ဂုံဘုတ်ကားလို့ပြောတာပါနာမည်ကိုပြောတာမဟုတ်ပါဘူးနော်အမည်နာမကိုပြောတာမဟုတ်ဘူးနော်သူများသမုတ်မှာဘယ်လိုသမုတ်မလဲနော်သမုတ်မှာနာမတော်ကအာဝဘွယ်တဲ့အာဝဘွယ်ဆိုတိလာတဘာဝကိုလွန်တော့ဂုံတက်တီနဲ့ဆောင်ရွက်နိုင်တော့အစွမ်းရှိတဲ့လူအဲ့ဒါအာဝဘွယ်လို့ခေါ်တယ်အာဝစရာကောင်းတဲ့ဆိုတော့တဘာဝနဲ့မဆိုင်မဲနဲ့ထူးခြားနေလို့ဆိုအာဝဘွယ်လို့ပြောရခြင်းဖြစ်ပါတယ်အာဝဘွယ်တိုင်ပင်ဘက်တဲ့တိုင်ပင်လို့ရပါတယ်တဲ့ပြီးတော့မှတကိုးကြည့်သောဘုရားသခင်မှာတဲ့တကိုးကြည့်သောဘုရားနော်ဒီအမျိုးတို့သမီးကညာနော်တရေတဲတဲ့ပုဂ္ဂိုလ်ကနော်အာဩစရာတယ်နော်သူ့မှာလေတကိုးကြည့်သောဘုရားသခင်ဖြစ်ပါလိမ့်မယ်တဲ့ထာဝရအဖလို့လည်းခေါ်ပါတယ်တဲ့ငြိမ်သက်ခြင်းအရှင်ဟုခေါ်ဝေါ်သမုတ်ခြင်းကိုခံတော်မူလိမ့်မည်ငြိမ်သက်ခြင်းအရှင်တဲ့ဆိုဘာငြိမ်သက်မှာလဲ
လူတွေကလည်းငြိမ်သက်ဆိုတော့နော်ငြိမ်ငြိမ်သက်သက်နဲ့နော်အေးချမ်းချမ်းနဲ့နေရာချင်းကိုပဲဒါလောကီတရားရဲ့ငြိမ်သက်ခြင်းလူတွေအင်မတန်မှမျှော်လင့်တယ်လူတွေအင်မတန်တောင်းတတယ်အင်မတန်တမိုးထားတယ်ဒါကြောင့်ငြိမ်သက်သောတိုင်းပြည်မှာနေခြင်းလိုက်ကြတော့မပြောနဲ့နော်လို့ပြောချင်ပါတယ်ဒါနဲ့ဒီငြိမ်သက်ခြင်းအဲ့ဒီငြိမ်သက်ခြင်းမဟုတ်ဘူးလောကအခြေအနေလေးငြိမ်နေတဲ့အတွက်တရင်ကသင်္ခါရသားငြိမ်ငြိမ်သက်သက်နဲ့နော်မသေးခင်လေးနေရတဲ့ငြိမ်သက်ခြင်းမျိုးမဟုတ်ပါဘူးနော်ဒီငြိမ်သက်ခြင်းဆိုတာလေဒီကဘာကနေထွက်သွားတဲ့အခါကျရင်ငြိမ်သက်ခြင်းပေးနိုင်တော့အရှင်မြတ်စွာဘုရားလို့ဆိုလိုတာဖြစ်ပါတယ်လို့ပြောချင်ပါတယ်နော်အဲ့တော့ကခေါ်ဝေါ်သမုံမဲ့ပြောပါနော်ငြိမ်သက်ခြင်းအရှင်ဟုခေါ်ဝေါ်လိမ့်မယ်လို့ဆိုပြီးတော့ကြိုတင်ပြောထားပါတယ်ဆိုတော့နံပါတ်1ကလေးကျွန်တော်တို့နော်ကြိုတင်ဟောဒရံပြုတဲ့အတိုင်းပါပဲပြည့်စုံခြင်းကနော်နှစ်ပေါင်း800ကျော်လောက်အချိန်ကာလကြတော့ပြည့်စုံလာပါတယ်တမိုင်းကိုထောက်ထားလေ့လာမယ်ဆိုရင်တွေ့မှာဖြစ်ပါတယ်လို့ပြောချင်ပါတယ်ဒါပေမဲ့ဒီကနေ့ဖို့ပေးနေတဲ့ဒေသနာကတော့နော်အဲ့ဒီပြည့်စုံခြင်းကဘယ်မှာတွေ့ရလဲရှမသက်ခရစ်ဝင်အခန်းကြီး1မှာတွေ့ရပါတယ်ရှမသက်ခရစ်ဝင်အခန်းကြီး1အငယ်18ကနေဖတ်ပါမယ်ခင်ဗျာယေရှုခရစ်သည်ဖွားမြင်ခြင်းကိုခံတော်မူသောအကြောင်းအရာဟုမူကားယေရှုခရစ်နော်ဖွားမြင်ခြင်းကိုခံမဲ့အကြောင်းအရာဟုမူကားဒီလိုပြောပါတယ်မေတော်မာယီသည်ယောသန်နှင့်ထိမ်းမြန်းဆောင်နှင့်၍မချက်တင်မိတွင်နော်ကာယပေါင်းတင်ဆက်ဆံခြင်းလိမ်ဆက်ဆံခြင်းလုံးဝမပြုတ်ရသေးတဲ့အချိန်ကာလမှာတဲ့တို့သမီးတော်ဖြစ်တယ်လက်ထပ်ပြီးသွားပြီထိမ်းမြန်းဆောင်ခြင်းပြီးပြီနော်ဆိုတော့သူတို့ကတရားဝင်တရားအရာဇနီးမောင်နှံဒါပေမဲ့ကာယအရာဇနီးမောင်နှံမဟုတ်ပါဘူးအဲ့ဒီအချိန်မှာတန်ရှင်းသောဝိညာဉ်တော်အဖြစ်တဲ့တန်ရှင်းသောဝိညာဉ်ဘုရားသခင်ရဲ့တကိုးတော်အဖြစ်ဘုရားသခင်ရဲ့တဘာဝနဲ့ဝိညာဉ်တော်ဆိုတာဝိညာဉ်ဆိုတာနန္တဘာဝနံကိုပြောတာနံဘုရားကိုပြောတာအဲ့ဒီနံဘုရားကတခါတည်းတဲ့ပဋိသန္ဓေဖြစ်နေတယ်အဲ့ဒီအချိန်မှာသူ့ရဲ့ခင်မွန်းယောသကအပြုကညာတိလပြည့်နဲ့ငါလူကြီးတွေနဲ့တောင်းရမ်းပြီးတော့ယူထားတဲ့ထိမ်းမြန်းဆောင်ညင်းထားတာဘယ်နဲ့များလဲစဉ်းစားတယ်အဲ့ဒီအချိန်မှာကာကရှင်ဖြစ်တဲ့သရိုးသမီးကညာမာကြီးကရှင်းပြဖို့မလိုပါဘူးရှင်းပြဖို့မလိုပါဘူးသူတိတ်ဆိတ်စွာစွန့်ပြစ်မယ်ကိုယ်ရှင်းမယ်လို့ကြံစီတဲ့အချိန်မှာဘုရားကဘာလုပ်လဲထာဝရဘုရားတကယ်ကောင်းကင်တမန်တပါးကိုလွတ်လိုက်တယ်နော်ကောင်းကင်တမန်လွတ်ပြီးတော့ဒီစကားကိုပြောပါတယ်နော်ဒီစကားထာဝရဘုရားကောင်းကင်တမန်ထင်ရှား၍ဒါဝိဒ်အမျိုးယောသတေခေမောမာယီကိုထိမ့်သိမ်းရမည်အခွင့်ကိုမစိုးရိမ်နဲ့မစိုးရိမ်ပါနဲ့ဤပရိသေရေသည်တန်ရှင်သောဝိညာဉ်တော်ကြောင့်ဖြစ်ပါတယ်စဉ်းစားကြည့်နော်အောစရာကောင်းတဲ့အောဘွယ်အရှင်လူပြေကိုလူရောင်ဖန်ပြီးတော့လာတဲ့ခါမှာနော်ဖះသုံးတော်ခံမဲ့အပြိုကညာလဲတိလထိပါနာမည်မပြည့်ရလေအောင်ခင်မွန်းတယ်ကိုလည်းစိတ်ထဲမှာဇဝေဇဝါနဲ့မယုံတင်ကနောအော်တမမကြည့်မပြည့်ရလေအောင်ဖះသခင်ကိုတော်တိုင်ကရွေးကောက်တော်သူနှစ်ယောက်ကိုအသိပေးတဲ့စကားကနော်မစိုးရိမ်ပါနဲ့ဝိညာဉ်တော်အပြင်ဖြစ်တာပါသားယောက်ျားကိုရပါလိမ့်မယ်မင်းစောင့်ကြည့်လိုက်ပါခဏလေးစောင့်ကြည့်လိုက်ဘုရားစကားပြည့်စုံလိုက်မယ်ဒီကနေ့လေဘုရားစကားမှန်ရင်လေစောင့်ကြည့်လို့ရပါတယ်
နော်ညီးစမ်းလို့ရပါတယ်နော်နီးနော်စတ်တက်လို့ရပါတယ်လို့ပြောကြပါတယ်လို့ဒီသတင်းကိုနော်ဒီနောက်ဆုံးသောတနင်္ဂနွေနေ့ဒီနေ့ရဲ့နောက်ဆုံးသောတနင်္ဂနွေနေ့မှာဒီစကားကိုဖို့ပြောတာပါနော်ဒီတော့ကနော်သိခင်မကိုယူဖို့မပူပါနဲ့ဘုရားသခင်လုံးနေတာပါတားယောက်ျားကိုဖွားမြင်တာမင်းတွေးလိမ့်မယ်မင်းရလိမ့်မယ်ထိုသားဒီမိမိလူတို့ကိုအပြစ်မှကယ်ချွတ်မဲ့သူတဲ့အပြစ်ကြောင့်လူတွေစိတ်ပူနေရတဲ့ပူပန်တော့ကနံပါတ်1ဒုစရိုက်အပြစ်အကုသိုလ်လို့ခေါ်တဲ့နော်မကောင်းမှုကံကြိုးကအကျိုးကနက်ပြန်အတွက်စိတ်မချဘူးလွန်ခဲ့တဲ့တစ်နှစ်လောက်ကမဟုတ်ကလှုပ်ထားတာလေနက်ပြန်ကမှပေါ်ရင်ပေါ်မယ်နော်ဆိုးကျိုးတက်တဲ့ဖြစ်ပြီးတော့ဒုက္ခရောက်ခြင်းရောက်မယ်ဒါလောကမှာအဲ့ဒါမှမရောက်ရင်လည်းအရေးမကြီးဘူးဒီမကောင်းတာလှုပ်ထားတဲ့အရာကလေဒီကဘာကထွက်သွားရင်တောင်မှအပယ်ကိုလာမှသိကြတယ်အဲ့ဒီပူပင်တော့ကဖြစ်နေရတဲ့ဟာမှငြိမ်သက်ခြင်းအရှင်ကကဘာထဲမှာလဲနော်မှားမိတဲ့အပြစ်တွေအားလုံးအတွက်ဝန်ချတောင်းပန်ခွင့်လွှတ်ခြင်းကိုဂရုပေးထားတယ်ခွင့်လွှတ်မယ်တဲ့အဲ့လိုဆိုရင်ဖြင့်နောက်လနောက်နှစ်နောက်9နှစ်မှာမှမဟုတ်တာလုပ်ထားတဲ့ပြန်ခံစရာအကြောင်းမရှိရပဲငြိမ်သက်ခြင်းကိုကဘာမှာလဲပေးနိုင်တယ်လို့ကဘာကနေထွက်သွားလို့တမလို့ရောက်တဲ့အခါလဲအပယ်ကလည်းကယ်နိုင်နေဆိုတဲ့စကားလုံးကိုသုံးတာငြိမ်သက်ခြင်းအရှင်ဘုရားသခင်တအောဘွယ်တကယ်အောဘွယ်ကောင်းတယ်ဘာဖြစ်လို့သိလားမမြင်ဘူးတဲ့ငရဲကိုကြောက်နေတဲ့သမားလိပ်ပြချောက်တယ်အဲ့ဒါလေနန္ဒဘာဝအာယုံရဲ့တတိလို့ခေါ်ပါတယ်တတိပြီးရင်လေတည်သွားပြီဟာကိုလေမြေဝါတင်နေမြင်နေပုတ်သွားတာမြင်နေမီးရှို့ပစ်တယ်ပြာဖြစ်သွားတယ်မိကိုတက်သွားတယ်ဒါရီမြင်ရဲ့သားနဲ့သူရှိသေးတယ်ဘယ်မှာလဲကဘာထဲမှာတော့မဟုတ်တော့ဘူးနော်သူတဘဝရောက်သွားပြီသူကတော့သွားတော့မယ်သူကာယသာဒီမှာမီးရှို့လိုက်တာယုံနေတယ်ဘာတက်တယ်မှမရှိဘူးအဲ့ဒီတက်တယ်ပေးတဲ့အာယုံဟာစိတ်ပူစရာအရန်ဖြစ်တယ်ကိုတော့မပြောနဲ့ကိုဖြစ်မဲ့ဟာလဲကြောင်းနေတဲ့အပြင်ကိုခင်မင်တဲ့လူကိုရဲ့ချစ်စနီးကိုရည်စားနိုးအိမ်တော်မပြုတ်ခင်လေးမှာချစ်နေရတာသူ့အတွက်ပဲအိမ်လေးဆောက်ပါလေးလုံးပတ်စံလေးစုလက်ထပ်ဖို့ကြိုးစားနေတဲ့အချိန်မှာပဲကဲအမမထင်တည်သွားတယ်ဆိုရင်ပေါ့နော်ဘယ်များရောက်ပါလိမ့်လဲပူရတယ်သူ့မှာမကောင်းမှုအကုသိုလ်တွေနဲ့တွားရင်တော့ဟောအပယ်တော့လာတော့မှာပဲဆိုတဲ့ပူပင်တော့ကဟာလူတိုင်းမှာဖြစ်စမြဲပဲဘေးချိတ်ချင်လို့ဒါချိတ်နေတာအမှန်တကယ်တော့နော်လိပ်ပြကြောက်နေတာတော့အမှန်ပဲအဲ့ဒီကလည်းငြိမ်သက်ဖို့ရဘုရားသခင်လှုပ်ခိုင်းတာဘယ်တော့လဲလှုပ်ပေးနိုင်တယ်ဘယ်တော့လဲသူဒီလဲဘုရားသခင်ရဲ့ဂရုတော်အတိုင်းသားတော်ယေရှုခရစ်ကိုယုံကြည်ရင်ကိုကလည်းယုံကြည်ရင်ကိုမှရှိတဲ့တက်တည်မျိုးပဲသူ့မှာရှိတဲ့တက်တည်ကိုကိုယ်သိနိုင်တယ်အဲ့တော့ဒီရေးစားဘဝမှာကဘာထဲမှာမပေါင်းသိရတော့လဲဟောတမလုံးရောက်ရင်တော့အတူတွေ့ရမှသိကြတယ်ပေါင်းသိဆက်ဆံခြင်းတော့ဟိုတစ်ဖက်မှာမရှိတော့ပဲနဲ့ဒါဝင်နဲ့သူဒီအပေမလားဘူးဆိုတော့ငြိမ်သက်ခြင်းချမ်းသာပေးနိုင်တော့ရှင်ဒါငြိမ်သက်ခြင်းအရှင်တကိုးကြည့်တော့ဖရားအဲ့လိုပြောတာပါတဲ့အဲ့ဒါယေရှုခရစ်အဲ့ဒီဟာဒီအဖြစ်တဲ့ဖြစ်ရပါမယ်အကြောင်းကိုနော်သူဒီမိမိလူတို့ကိုအပြစ်မှကယ်ချွတ်မိသူဖြစ်သောကြောင့်ယေရှုဟူသောအမည်ဖြင့်မြင်ရမယ်ယေရှုဟူသောအမည်ဖြင့်မြင်ရမယ်လို့ပြောပါတယ်ကောင်းပါပြီဆက်လက်ပြီးတော့ငယ်20နှစ်ကိုကြည့်ပါမယ်ထို့ကြောင့်ထိုအကြောင်းအရာမူကားဒီလိုပြောတယ်ထာဝရဘုရားသည်ပရောဖက်ဖြင့်ထားတော်မူသောဗျာဒိတ်တော်ပြည့်စုံမည်အကြောင်းဒီဗျာဒိတ်ချက်ကဘယ်လိုလာလဲကြည့်ရှုလောသတို့သမီးကညာသည်ပရိသေတွေဆွဲယူ၍သားယောက်ျားကိုဖွားမြင်လတထိုသားကိုအေမာနွေလငါတို့နဲ့အတူရှိတော်မူသောဘုရား
Ema Nuela, I mean, Paya Lata, who ladri, Emanuela, Aneka, Nadone, Adu Shiromudo, Paya. Credo the king of our regularly. Payaga Luther, some people Luna said to be Luzagane Ludego, own no tego a tipema. Among the own on the diet Senidaga, na iron pit, no londa. Winning alone look say winning alone look on it. Edigo Piora, Credo Piora Zagare, Edigo Piora, Ediga Giant than Upika look. Pero Nielsane Ludegaro. A piece in Kayama, Tejare, no, Tejare. Badu piece in Kaw, Chok Junje, Makino, Yingtache, Machine, so in Jongja Jinga, a seme, Pinime, Sore Changu, Digane, Diane, Davime. Mimi Luro or Pima Kechume to Belomia, a bigger Kemale, a Dalego, Dine, Pure. So, Shape Yare, you buy your Nepiat can go around Pire, Name Lekana, the road to Mikanya, no? No, but it is where you may. Limapa, Tayocha, Puata, Lame, John will go. Totadi, the Goji Dopia, Anaze, Shimepia, no, Aobe, Time Melo Yare Pia, Time Melo Yare, no, Lune Piane, a set people, Time Melo Yare Pia, Pime. Aobe, Pime, Time Mimbe, Pime, Sure, Zagago, Pizon Ziboya, Lungere, Nina round yo. No, Erichi, no one. Itrila, Dumuri dea. Peata can greet or shoot at time. You should crack a Puatalu, Lagaba bead. Edagaro, a Nina town Jodover, Cret, Tegi, Pite, a total, you know. Okay, Aguro. The Nautono Kalama Edlu Lage Dojo Baluk to Alule Balu to Alule Edi Jambaikar Shimbidu Orasa Parama Sazon Dalego Machoji Muno a Yichide the Nico Nauson the Ningani Shimian Tamia or Nima Shimian Tamia or Nino Dignity. Turning did not pionira poo. Number 2, shames or a piola red tie, longer and in a tonga, piers on Gabi, piers on Gaji, a jungle, no go about on my ye talo, Piado a gumbo, Piado that done in it. The go, no me lekana, Taragat, Timbiro, Lewaka demo, Ludare, Pituego, Sapepima, Yungido to go, Pissi and Jimakaya. A pima lume to pillow, Mimi Ludo, a pima, Ke chume to Piedoja, Yeshulo Peraso, Yeshu Soraga, a Piedago Cabo, Lai Amuro, Sounding Pite, Sorago, Pojura, Yeshu, Pipare, no, Era, Soundme, a loco, Pioraba, Aminama, Mohababu, Aguro, Guro, Bete Tone, Jotin Pincentalo. The Nautono Kala Pite a John. They are Nautono Kala. Erima, no? Dini Critegi Naton and the Senate. Nauton la. Nauton Taningani, Diganema. A poor days now. Pionida, Pivot and all Piogene. Shimbedi Orasa. Paramasazon. A Kanye Tima. No, and a Seshi Papa. Belo Piole. Belo Piole. Mizem passe Chinledo a Chini Chinjam Pimu Jimma Shwe Asashi do Paupian Piesita do Osane Tindogo Juiro Mudimaho. No a Pima Ludio Kebulo de Niamano Juira Bane Yuile a Bear Pima Mashi. And yet, Jenny Kinston do, the get to do, correct do. No, Yeshusora, Abima, Keme, Amuro go pure. Correct do, Sora, Bete Kando she. No, Ti Amugo Pume, Yago pure. Correct do, Bane Wimele, Atuero Soro,
လူသားတွေကိုစားအသေးသက်ချင်းခတ်တာလက်ဝါးကတ်တိုင်မှာခရစ်တော်တည်တယ်ဆိုတာနော်မျက်ဝါးထင်တယ်လူတဘာဝအာယုံနဲ့သိနိုင်တော့အရာဖြစ်တယ်လွန်ခဲ့တဲ့အနှစ်2000ကျော်ကနော်ဖြစ်ခဲ့ပါပြီအဲ့ဒါကိုတော့တောက်ကြကြီးနေလို့ခေါ်ပါတယ်ဘယ်ပြစ်မှမရှိအကြီးကြီးစနေကင်းစင်တော့တိုးတငယ်ကဲ့သို့သောခရစ်တော်၏အသွေးတော်မြတ်နှင့်ရွေးတော်မူသည်ကိုသိမှတ်ပါလောကရမအလကားသေးတာမဟုတ်ဘူးနော်အသွေးတော်သွန်းပြီးတော့ဖြစ်ကြွေးကိုဆက်တာခန္ဓာကိုယ်ထဲမှာနော်အသွေးကိုထိန်းထားပြီးမှ33နှစ်လူဒရန်ဆောင်ရွက်တဲ့ယေရှုခရစ်တော်ကောင်းပါပြီထိုခရစ်တော်ကဤကဘာမတိမရှိခံထားတော်မူခြင်းကိုခံနှင့်သည်ဖြစ်၍ကိုယ်တော်အဖင်ဘုရားသခင်ကိုယုံကြည်သောသင်တို့သည်နော်ဘုရားသခင်ကိုယုံကြည်သောသင်တို့အဖို့လို့ပြောပါတယ်ဤနောက်ဆုံးသောကာလမှာထင်ရှားတယ်တဲ့ဤနောက်ဆုံးသောကာလမှာထင်ရှားတယ်ဒါမနဲ့သေးသွားလားမသေးပါဘူး3ရက်မြောက်သောနေ့မှာရှင်ပြန်ထမြောက်ပါတယ်ကဲလာပြီအဲ့ဒီစကားကတော့ဖယားနဲ့တော့ဖယားရဲ့ဂုံဘုတ်နော်ဖယားရဲ့ဂုံတတ္တိအစစ်ရဲ့စိန်ခေါ်တာငါဒီမှာလာတယ်နော်ပြောကြပါတယ်နော်ကာလမှာထင်ရှားတယ်နော်ဒီတော့ကလို့တင်တော့ဒီဘုရားသခင်ကိုထောက်လျက်ယုံကြည်ခြင်းမျှော်လင့်ခြင်းရှိစေခြင်းကထိုဘုရားသခင်သည်တည်ခြင်းမှထမြောက်စေ၍ဘုံတော်အတရေကိုပေးသနာတော်မူပြီးခရစ်တော်ကတည်ခြင်းကိုအောင်မြင်တယ်လို့ပြောသွားပါတယ်ဒါကြောင့်ဒီနေ့အသက်ရှင်နေတာပေါ့အသက်ရှင်နေတဲ့အတွက်နှစ်စဉ်နဲ့နှစ်တိုင်းခရစ်တော်ရဲ့မွေးနေ့ကိုအောက်မေ့တာဒါကအင်မတန်သဘာဝကျပါတယ်အသက်ရှင်တော့သူသာလျှင်မွေးနေ့ကိုကျင့်ပလိရှိပါတယ်နော်သူ့ကိုလက်ဆောင်များပေးတယ်ပြီးရင်သူ့အသက်ကိုတွက်တယ်သူဘာတွေလုပ်တယ်လဲကိုမြင်ရတယ်ဆင်ခြင်တယ်ချီးကျူးစရာလဲချီးကျူးတယ်ဂုဏ်ပြုစရာလဲဂုဏ်ပြုတယ်တဘာဝအသက်ရှင်တဲ့လူကိုပဲလုပ်တာပါဆိုတော့ခရစ်တော်ဟာအသက်ရှင်လက်ရှိတယ်လို့နှုတ်ကပတ်တော်ပြောလို့ရှိရင်တော့ဒီကနေ့ဒီစကားတွေအားလုံးမှန်တဲ့အကြောင်းကိုဘယ်သူကတက်တည်ခံမလဲဘယ်သူကတက်တည်ခံဓမ္မနဝတ္ထုခန်းကြီးတစ်မှာအခုလိုအထောက်ထားနှုတ်ကပတ်တော်အရပြောပြီးရင်လက်တွေ့ကြကြဝင်ငှပါမယ်လို့အဖိုးပြောချင်ပါတယ်နော်လက်တွေ့ကြကြဝင်ငှပါမယ်ဒီခရစ်တော်ရဲ့မွေးဖွားခြင်းကိုနော်ပွဲလန်းသဘင်ဘာသာရေးနေ့ကြီးရက်ကြီးတရက်လို့ပဲခံယူရင်တော့အလုံးကိုဝမ်းနည်းစရာကောင်းမှုရှုံးပြီးသားမှတ်လိုက်ပြတော့အခုအထောက်အထားနဲ့နော်ခရစ်တော်အကြောင်းကိုဆင်ခြင်တဲ့အခါမှာလူတယောက်ရဲ့တက်တော်စဉ်ကိုပြောနေတာမဟုတ်ဘူးဖျားသခင်ရဲ့နှုတ်ကပတ်တော်နဲ့ညီဖျားသခင်ကိုယ်တော်တိုင်ပေးတဲ့ဂတိနဲ့နမိတ်လက္ခဏာပြီးမှအချိန်ကာလစေတဲ့အခါနော်သူတို့သမီးကညာနဲ့ဖွားတန်လာတဲ့ခရစ်တော်သည်လွန်ခဲ့တဲ့အနှစ်2000ကျော်ခရစ်တကရဲ့ဒီနေ့လူတွေတွက်ဆထားတာတော့2020နှစ်တုန်းကကဘာတဲကိုလာတယ်လာတဲ့အခါမှာလဲကြိုတင်ဟောစနာအတိုင်းသူတို့သမီးကညာမှာဆင်းသက်၍နော်ထိမ်းမြန်းဆောင်ညံ့သောလင်သားကလည်းသူ့ကိုကြည်ကြည်ပြူပြူနဲ့ထိမ့်သိမ့်ကျုံစောက်ရှောက်ပြီးမှတာဥကိုမပွားမီမေထုံတန်ဝတမပြုတ်ပဲနောက်မှနော်အချင်းလင်များဘုရားအဲ့တော့ခရစ်တော်သည်ဖျားသားဖြစ်ကြောင်းတက်တဲ့နဲ့တကွာလောကမှာ33နှစ်ကလေးသာနေသွားတဲ့အချိန်ကလေးမှာဖျားတို့မှာသာချင်းရှိစမြဲရှိနိုင်တဲ့ဂုံပုတ်တွေနော်ကံပြီးလို့မျက်စိကန်းတဲ့လူကိုအမိန်ပေးုံနဲ့ရှင်တယ်မြင်တယ်ခြေလက်တည်သောသူကိုပြန်ကောင်းစေတယ်
မျက်စိကံသောသူကိုမြင်စေတယ်နားပင်သောသူကိုကြားစေတယ်နူနာဆွဲနေတဲ့လူကိုတတ်စင်စေတယ်အစရှိသောဖျားတို့သာအာနာဇက်နဲ့နှုတ်ကပတ်တော်ရှင်ဖြစ်လို့နှုတ်အမိန်ပေးယုံနဲ့ထိုးစံသောတတ်စင်မှုတွေရှင်သန်မှုတွေပြန်လဲတန်ဆွမ်းမှုတွေတေသောသူကိုပင်လေရှင်ပြန်စေတဲ့အရှင်ကမိမိကိုယ်တိုင်လဲအသက်စွန့်နေမိမိကိုယ်တိုင်မိမိအသက်ကိုပြန်၍ရှင်စေနိုင်တဲ့တကူရှိသောဘုရားဖြစ်ပါသောကြောင့်ဒီကနေ့ပြောတဲ့စကားတွေကဒီကနေ့သက်တည်ဆက်လက်ထူအောင်မှာဒီနေ့ပေးတဲ့ဂရုတွေကဒီနေ့ဆောင်ရွက်အောင်မှာဆိုတာကိုယုံနိုင်လောက်ပါတယ်မယုံသေးရင်လည်းစမ်းသပ်လို့ရပါတယ်လို့အဖိုးကဒီကနေ့နော်စိန်ခေါ်ကြပါတယ်နော်စိန်ခေါ်ကြပါတယ်ခေါ်ကြည့်ပါပြောတဲ့အတိုင်းတက်တေကိုအသက်ရှင်ကြောင်းထူပါလိမ့်မယ်လို့အဖိုးပြောပြစီအဲ့ဒီလိုဖြစ်လို့ရှိရင်တော့အော်ကြရတယ်နော်စဉ်းစားလို့မနိုင်တော့တွက်လို့ကိုမရတော့နောက်ပြီးရင်လေရီလို့ကိုမဆုံးနိုင်တော့အော်ကြရတယ်ကိုခံစားပြီးတော့ဝမ်းမြောက်စရာဖြစ်ပါလိမ့်မယ်လို့နော်ဒီနောက်ဆုံးသောတနင်္ဂနွေဒီနှစ်ရဲ့တနင်္ဂနွေနေ့မှာဒီဒေသနာကိုအဖို့ပေးချင်တာဖြစ်ပါတယ်လို့ပြောချင်ပါတယ်နော်ကောင်းပါပြီဓမ္မတော်ဝတ္ထုမှာကြည့်တော့ဘယ်လိုတွေ့လဲတဲ့ဘယ်လိုတွေ့အငယ်3ကနေပြောဖတ်ပါမယ်အသေးခံတော်မူပြီးလျင်ခရစ်တော်ဘုရားသခင်ရဲ့နော်အသေးခံမဲ့အကြောင်းကိုကြိုတင်ပြောထားပြီးသားပြောတဲ့အတိုင်းအသေးခံတယ်အသေးခံပြီးတဲ့အခါကျတော့အသေးခံပြီးနော်အသေးခံတော်မူပြီးလျင်တမန်တော်တို့အားအရဲ့40ပတ်လုံးကိုပြ၍ဖျားသခင်၏နိုင်ငံတော်နှင့်ဆက်ဆိုင်သောအရာတို့ကိုမိန့်မွက်တော်မူလျက်မိမိအသက်ရှင်သည့်အကြောင်းကိုခိုင်လုံသောတက်တဲ့အများအားဖြင့်ပြတော်မူ၏အသက်ရှင်နေတယ်ဆိုတာတက်တဲ့ပြတယ်ကိုထင်ရှားပြတယ်နော်စကားပြောတယ်နော်တွင်တင်တယ်နော်ဟုတ်ပါပြီဘယ်နှစ်ယောက်ကိုပြောတော့လဲတပည့်တော်လေးလက်တဆုပ်ကိုပြတာပါတဲ့ကျန်တဲ့လူတွေမယုံသေးလို့မယုံနိုင်သေးလို့တပည့်တော်တွေကအသက်ရှင်နေသောခရစ်တော်ရဲ့တက်တဲ့များအနေဖြင့်ဘုရားသခင်ကထားခဲ့တာဒီနေ့ဆိုရင်ဖြင့်နှစ်ပေါင်း2000ကျော်ဖြစ်သွားပါပြီတဲ့နောက်ဆုံးသောကာလနောက်မရှိတော့အောင်ကြခြင်းနော်ဒီတော့ကလို့ဒီလိုလှုပ်ခြင်းအဖြစ်ဘယ်လိုများအကျိုးသက်ရောက်တယ်လဲအောင်ကြကြီးရှင်ယောဟန်ခရစ်ဝင်အခန်း31အောင်ကြကြီးပါခင်ဗျာအောင်ကြကြီးပါနော်တော့မင်းဘာပြောတော့အော်ဘွယ်တိုင်မင်ဘက်တကိုးကြည့်တော့ဖျားဆိုတကိုးကြည့်တော့ဖျားဆိုရင်တော့လေဒီလောက်တော့လေဖြစ်မှာပေါ့နော်လို့ဆိုတာကိုတော့အဖိုးပြောချင်ပါတယ်အတွေ့ဟာနော်ရှိကြမလို့အောင်နော်ခါရဲအော်ဘွယ်ကောင်းလောက်အောင်နော်တက်တယ်ရှိပါတယ်မယုံကြည်တော့ကိုယ်နဲ့ဆိုင်ပါတယ်မယုံချင်တာတက်တယ်မရှိလို့မယုံရင်လေတက်တယ်ကိုတောင်းကြည့်ပါရကိုရမယ်ဒီခရစ်စမတ်လက်ဆောင်ကိုပေးခြင်းနေတဲ့မွေးနေ့ရှင်ယေရှုခရစ်ကအသက်ရှင်နေဆိုတော့အဖို့ပြောနေတာဖြစ်ပါတယ်အဲ့ဒီပုံမှာပဲအဖို့ရနေတာပဲဖြစ်ပါတယ်ကိုတွင်းနဲ့ပြောနေတာဖြစ်ပါတယ်နော်အဲ့တော့ခန်းကြီး31ရှင်ယောဟန်ခရစ်ဝင်ငယ်26ငါကိုယုံကြည်၍အသက်ရှင်သောသူရှိသမျှတို့သည်တေခြင်းနဲ့အစင်မပြတ်ကင်းမယ်ငါစကားကိုယုံတယ်လို့တပည့်တော်တွေကိုမေးပါတယ်အငယ်20ကယေရှုကငါသည်ထမြောက်ခြင်းအကြောင်းသိပြီးမှပြန်ထားတာဖြစ်၏အသက်ရှင်ခြင်းအကြောင်းဖြစ်၏ငါကိုယုံကြည်သောသူသည်တေခြင်းနဲ့အစဉ်ကင်းမယ်တန်တရားမရှိတော့ဘူးတဲ့ငါသည်အသက်ရှင်တော်မူသည်တင်တို့သည်ရှင်လိုက်မယ်ရှင်နေသောကြောင့်ဒီကနေ့ကအောင်းစရာကြီးလေ
နော်ငါကိုယုံကြည်သောသူသည်အပြစ်စီရင်မခံရဟုအပေတကားပိတ်တယ်ငါကိုယုံကြည်၍သက်ရှင်သောသူရှိမဲ့ထာဝရအသက်ကိုရထာဝရအသက်ကိုရသောသူဆိုတာစဉ်းစားကြည့်လိုက်ပေါ့နော်ဘယ်လိုလဲတဲ့ယုံကြည်သူဒီတော့ကိုဗစ်နဲ့ဒီနေ့ရွှေမျိုးသားချင်းတွေဆုံးသွားတာအများကြီးရှိတယ်တွေ့သားအနေနဲ့တကယ်ပဲနော်နာဝင်နေရတယ်ကြေကွဲရတယ်နော်ကိုချစ်တဲ့သားလေးတွေသမီးလေးတွေအဖေအမေမိသားစုတစုလေအဖိုးရှိမှတရေရောက်တဲ့ဆူတောင်းနေရင်းနဲ့ပါပဲအော်ကြပထမတစ်ယောက်နေမကောင်းလို့ကိုဗစ်နဲ့ဆူတောင်းခိုင်းလို့တောင်းနေလို့မှဘာမှမကြသေးဘူးတာဆုံးသွားတယ်ပြီးမှအမကဆုံးသွားတယ်ပြီးမှအဖေပါဆုံးတယ်မိသားတစုတည်းမှာအဖေရဲ့အမရဲ့မောင်လေးတယောက်ရဲ့ဆုံးတယ်ကျန်တာတော့ရှိပါသေးတယ်ဘယ်လောက်ရင်နာစရာကောင်းပါသလဲနော်ဒါဝင်ငြိမ်သက်ခြင်းအရှင်အဲ့ဒီဆုံးမသွားတဲ့လူတွေယုံကြည်သူတွေဖြစ်တော့ကြောင့်ယုံကြည်သောမိသားစုအနေနဲ့ကတော့ဝမ်းနည်းခြင်းရှိ냐တော့လေခရစ်တော်၌အိပ်ပျော်သောသူတို့တဲ့အဲ့ဒီလူတွေကအိပ်ပျော်တာယုံကြည်သောသူတိုင်းကအိပ်ပျော်တာအဲ့ဒီယုံအပြစ်ထဲမှာသေရမယ်အစားအပြစ်သားယုံကြည်ရင်အပြစ်စီရင်ခြင်းမခံရလေအောင်နော်ပြစ်ကြွေးကိုနော်လေဝကတိုင်မှာဆက်ပြီးတော့တင်းကြိုခြင်းကိုခံပြီးမှ3ရက်မြောက်သောနေ့မှာရှင်ပြန်ထမြောက်တော်မူသည်တရင်စကားသည်တစ္ဆာစကားဟုတ်၏မဟုတ်၏ကိုဘယ်လိုများသိမှာတော့ဒါလေးတရင်ကောင်းကအခုလာပါပြီနော်ဒီတော့ကလို့ယုံကြည်သူတယောက်ဒီနေ့နော်ကွယ်လွန်ရင်ခရစ်တော်နဲ့အိပ်ပျော်တယ်လို့ခေါ်တာပေါ့အမှန်တော့လူစကားသေးတယ်ပေါ့ကိုဗစ်နဲ့ပဲသေးကားတိုက်လို့ပဲသေးနော်အိုမင်းမစွမ်းဖြစ်လို့ပဲသေးဘာကြောင့်ပဲသေးတဲ့အကြောင်းကအတူတူပါပဲသေပြီးရင်ဆိုတဲ့မိကွန်လေးကိုပဲရောက်လေယုံကြည်သူဆိုလို့ချင်းပရတိသူပုံရောက်တယ်ယုံကြည်သူတိုင်းပရတိသူပုံရောက်တယ်ပရတိသူပုံရောက်သွားတော့ခိတ္တခွဲခွာတော့စိတ်ထဲမှာတော့ဝမ်းနေတာပေါ့ခြေခွဲတာပေါ့ဘယ်လိုပဲဖြစ်စေကမူခြေခွဲပါစေပျော်လင့်စရာကတော့ပြန်တွေ့မှသိကြတယ်နောက်သူငရဲမကြဘူးအရေးကြီးတာသူငရဲမကြဘူးနော်အဖိုးကတော့သူလေယုံကြည်သူမိသားစုကပါပဲဒါပေမဲ့သူမယုံဘူးခရစ်တော်မယုံဘူးလေဒါနဲ့အဖိုးကသူ့ကိုမေးပါတယ်အဖိုးတင်ပဲရောက်မလဲအဖိုးကအဲ့တုန်းကလေ10နှစ်သားပဲရှိပါတယ်ဂျပန်ဝင်ကားစားပေါ့လေနော်အဲ့ဒီမှာအဲ့ဒါအဖြစ်မှန်ကိုပြောနေတာပါနော်အဲ့ဒီအချိန်ကလည်းခရစ်စမတ်အချိန်ကာလလေးရောက်လာပါတယ်အဲ့ဒီအချိန်လေးမှာအဖိုးရဲ့အဖိုးကိုမေးတာပါမေးတဲ့အခါမှာ तू ကဘာပြောလဲငါငရဲကြမယ်ငါမြည်တဲ့အဖိုးအယားငိုတယ်နော်အဖိုးအဲ့တော့10နှစ်သားလေးပါအယားငိုဘာဖြစ်တယ်လဲအဖိုးထဲမှာတက်တက်ရှိတယ်ကလေးဘွားပါနော်သူလေပထမတော့အဖိုးကိုသူညာပါတယ်ဘာသိမတော့ငါမြည်တဲ့ဟာဖို့တော့အသက်ကြီးပြီးတော့နော်တရားတွေထိုင်ပါလို့ညာလို့ပေါ့အဖိုးကပြောပါတယ်အဖိုးအမေရဲ့အဖေအရင်ပါနော်အဲ့ဒါသူဘာပြောလဲဆိုငရဲကြမယ်ငါမြည်တဲ့ဟာအဖိုးလေးရင်ထဲမှာလေအဖိုးနဲ့ဒီနေ့ထိစိတ်မကောင်းပါဘူးဒါမှနဲ့သူအခွင့်အပြည့်ရတယ်သူတို့ညီကိုမောင်နှမတွေပြုံလုံးပေါ့အဖိုးအမေရဲ့အဖေရဲ့မောင်နှမတွေအချို့သောသူယုံကြည်သူတွေဖြစ်တယ်အချို့သောသူတွေကတော့ခရစ်တော်မယုံကြည်သောသူတွေဖြစ်ပါတယ်အခြားဘာသာမှာပဲသူတို့ကိုက်ဆိုင်သွားကြတာနော်ဒါပေမဲ့အဖိုးကတော့တေးကြတာသူပြောတယ်သူငရဲကြမယ်သူ့ကိုသူသိပါတယ်သူမှငြိမ်သက်ခြင်းမရှိပါဘူးတေခါနီးမှာလူးနေတာတခါတဲ့အဖိုးလေးဒီမြင်ကွင်းကိုဒီနေ့ထိမမေ့နိုင်ဘူးနှုတ်ဝင်တဲ့တစ်ခုရှိတယ်သူဘာပြောလဲမင်းအမေလေးတဲ့အပေမလားဘူးငါမြည်ရတယ်အမေတော့အပေမလားဘူးအမေရဲ့ယုံကြည်သူသူသိတယ်သူဝိညာဉ်နန္ဒတ်တမအောင်ခံစားတယ်
အမေပြောတယ်နော်အဖိုးလည်းပြောလေမင်းလည်းအပေမလာဘူးတဲ့သူအဲ့လိုလေးပြောတယ်နောက်တော့လေလပိုင်းပါပဲနေမကောင်းလို့သူဆုံးပါသွားပါတယ်ဆိုတော့နော်ဒီငြိမ်သက်ခြင်းရောက်တော့တက်တယ်မရှိဘူးယုံကြည်တော့သူမှာမိထဲမှာတက်တယ်ရှိတယ်တဲ့အဲ့ဒီတက်တယ်ကငြိမ်သက်ခြင်းတက်တယ်ဘာတက်တယ်လဲဒီလားကိုယ်တိုင်လည်းပဲတည်လို့ရှိရင်ငရဲမကြောက်သိပြီးတော့ပရတိတုဘုံမရောက်မှအောင်သိတယ်ဒီအတွင်းထဲကသိနေတာငရဲရှိမှန်းသိတယ်ငရဲကိုကြားနိုင်တော့လေခရစ်တော်ရဲ့ဂရိစကားတားတော်ကိုယုံကြည်တော့ဒီအပြစ်ရှင်ခြင်းမခံအောင်ဆိုတော့အပယ်မလာဘူးသိပြီနော်ငရဲမကြောက်ဘူးသိသွားပြီဒီလိုအဲ့လိုပါပဲယုံကြည်သူညီကိုပဲဖြစ်ဖြစ်မောင်နှမပဲဖြစ်သားသမီးပဲဖြစ်ဖြစ်အဘိုးဇနီးလည်းဆုံးသွားတာအခုဆိုနှစ်ပေါင်းတော်တော်ကြာသွားပါပြီ30နေပါရှိပါပြီအဖိုးရဲ့ဇနီးလေတောင်းနဲ့အဖိုးတိတယ်သူပရတိတုဘုံမှာရှိတယ်ဆိုတော့ဝမ်းနေခြင်းကတပိုင်းသွေးသားကြောင့်မတွေ့ရဘူးဒါပေမဲ့ဝမ်းမြောက်ခြင်းနဲ့ယဉ်သက်ခြင်းကခရစ်စမတ်ကြောင့်ရတဲ့ကောင်းကြီးလက်ဆောင်အဲ့ဒီအာမခံရတာသားတော်ကိုယုံကြည်သောသူသည်ပြည့်စုံခြင်းမခံရသားတော်ကိုယုံကြည်အသက်ရှင်သောသူရှိသည်များနော်ထိုသူကိုလက်ခံရသောသူကိုတော်ကိုယုံကြည်ဘုရားသားသမီးဆိုတော့ဘုရားတဘာဝပြန်ရတာဘုရားနဲ့မိတ္တဟာယဖြစ်တာဘုရားရဲ့တဘာဝထာဝရအသက်နဲ့အခုတည်းကရှင်ရတာကာယသာပြုတ်ထွက်သွားတာအသက်ကတော့ရှင်လျက်ဟိုတစ်ဖက်ကိုတွားရတယ်အာမခံဟာဘလောက်ငြိမ်သက်ကြကောင်းလေအဲ့ဒီငြိမ်သက်ခြင်းရှိရင်တော့နော်ကိုဗစ်နဲ့ပဲတေးသေးပါနဲ့ပဲတေးဒါကြောင့်မလို့ဒီခရစ်မတ်ခရစ်တော်လာခြင်းမိမိလူတို့ကိုပြည့်မကဲချွတ်တဲ့အတွက်ကြောင့်ငရဲကလွတ်တယ်စဉ်းစားကြည့်ငရဲကလွတ်တဲ့အတွက်ကြောင့်တန်မြာလဲကြမလို့ဘူးပြီးတော့ဘုရားသားသမီးဖြစ်တယ်ဘုရားသားသမီးဆိုတော့ဘုရားသဘာဝရသွားတဲ့အတွက်တော့ထာဝရအသက်နဲ့ဘုရားသခင်နဲ့အတူကောင်းကင်မှာအစဉ်မြဲနေရမယ်ငြိမ်သက်ခြင်းစိတ်ချမှုရတာဒါတွေအားလုံးတို့ဒီနော်ရှေးကလေးကပရိုဖက်ပြုလို့ဟောကြားထားတဲ့အတိုင်းပြည့်စုံခြင်းပုံမှာမူတည်လို့ယုံစားယုံဝဲတယ်ယုံခြင်းတဲ့အခါမှာမယုံနိုင်ရင်တောင်မှခရစ်တော်ကိုခေါ်ကြည့်ပါငါကိုခေါ်တော့ငါထူးမယ်ကြည်သောအရာနဲ့တဲသောအရာကိုငါပြမယ်ငါ၏နာမကိုမိပြုတောင်းကြလို့တောင်းသည့်တိုင်ငါပြုမယ်အဲ့ဒီတစ္ဆာစကားနဲ့ပြင်းရင်တရားဖះလိန်နဲ့ဖះမဟုတ်ဘူးဒီတော့ငါဒီအသက်ရှင်သောတင်လို့ရှင်မယ်ဆိုတဲ့ဂရိစကားအတိုင်းဆိုခဲ့လို့ရှိရင်ပေါ့နော်ခရစ်စမတ်ကြောင့်ဘာတွေရပြီလဲလို့ဒီနေ့မေးကြပါနံပါတ်1ပေါ့နော်ဖះသခင်ရဲ့အဆက်ဖြစ်ပလားမဖြစ်သေးရင်တော့ခရစ်တော်လောကကိုကြွလာတာအဲ့ဒါပေးဖို့ပါပဲခရစ်တော်ဒီလက်ဝါးကတမတည်ပြီးတော့ပြီးမသွားပါဘူး3ရက်မြောက်သောနေ့မှာပြန်လဲအသက်ရှင်လို့ကောင်းကင်ကိုလေအရှင်လတ်လတ်တက်သွားတော့ပါအဲ့ဒီအတွက်ကြောင့်ငါ့ကိုခေါ်လို့ငါထူးမယ်ဆိုခေါ်ကြည့်တိုင်းထူးနေပါလေဒီနေ့မခေါ်သေးရင်ခေါ်ကြည့်ပါခရစ်စမတ်ရဲ့အတိတ်ပဲဟာဒီလောက်နင်းနေဒီလောက်ခရစ်စမတ်ရဲ့အကျိုးသက်ရောက်မှုကဒါပါဆိုတာသိသွားပါလိမ့်မယ်လို့ပြောချင်တယ်နော်ဒါတော့မလို့ဒီနေ့ရဲ့နောက်ဆုံးတနင်္ဂနွေနေ့မှာအဖိုးကတော့လေဒီမင်္ဂလာစကားနဲ့အားလုံးကိုလက်ဆောင်ပါခြင်းတယ်လေနော်လက်ဆောင်ပါခြင်းတယ်နော်အဖိုးလည်းအခုအသက်90ကျော်သွားပါပြီဒီအတော်တွင်မှာနော်ဟောအဖိုးလေးသမီးလေး2ယောက်ဆုံးမှုပါတယ်ပြီးတဲ့အခါဇနီးတယ်လည်းဆုံးသွားပါတယ်နော်အဖေလည်းဆုံးပါတယ်အမေဒါပေမဲ့အဲ့ဒီတည်းအဖေလည်းယုံကြည်သူအမေလည်းယုံကြည်သူဇနီးတယ်လည်းယုံကြည်သူကလေးလေးတွေကတော့လည်းငယ်ရွယ်စဉ်ခရစ်တော်ရဲ့အသွေးတော်အဖြစ်လုံလောက်သောကြောင့်သူတို့ကိုလည်းအားလုံးဟာပရတိတုပုံယခုနားနေတယ်ဆိုတာသိရတဲ့ညင်သက်ခြင်းနဲ့ချမ်းသာတာဘာမှမရှိဘူးအဲ့ဒါဘာဖြစ်လဲခရစ်တော်ကြောင့်ဒါကြောင့်အခုတော်တယ်မှာလွန်ခဲ့တဲ့နှစ်မှာနော်ကိုဗစ်ကြောင့်ဆုံးပါသွားတဲ့လူတွေဝင်နေစားရှိပါတယ်ယုံကြည်သူများဆိုလို့ရှိရင်ထူးဆန်းတဲ့ညင်သက်ခြင်းကိုပေးဖို့လာတာနော်ညင်သက်ခြင်းလောကမှာညင်သက်ခြင်းအရှင်ဖြစ်တယ်တဲ့နော်ခရစ်တော်ဘုရားသခင်တောင်ကောင်းကင်တမန်ဒီလိုပဲကြွေးကြော်ပါတယ်မြေကြီးပေါ်မှာညင်သက်ခြင်းရှိပါသေးဆိုတာတကဘာလုံးဝင်ချိန်ဖို့ပြောတာမဟုတ်ပါဘူးဘယ်တော့ခါမှကဘာကြီးကတကဘာလုံးညင်သက်တယ်ဆိုတာမရှိခဲ့ပါဘူးတနေရာမဟုတ်တနေရာမှာတော့ပြဿနာအစဉ်ရှိနေတာတ
ဒါပေမဲ့ယုံကြည်သူတိုင်းအတွက်ကတော့ယဉ်သက်ခြင်းမင်္ဂလာကိုလေပေးဖို့ရန်ခရစ်တော်ကြွလာတဲ့အတိုင်းယနေ့ပေးနေပါတယ်ရရှိခံစားတဲ့လူတွေရှိနေပါတယ်ဆိုတဲ့အကြောင်းကိုနော်ကိုယ်တွေ့သိချင်ရင်ဆိုလိုတာကိုယ်တွေ့ယနေ့မသိသေးရင်ပြောလိုတာပါနော်ခေါ်ကြည့်ပါငါကိုခေါ်လို့သူမှဖြစ်တယ်အောင်ရချင်းတော့ဒီတော့ဂရိစကားလေးနောက်ဆုံးနဲ့မြည်စမ်းမှုတော့ပြောချင်တယ်နော်ဒီတော့ယုံကြည်သူအားလုံးကတော့မနေ့နေ့ရပဲဖြစ်စေနော်ဟိုမနေ့ကတော့အဖို့ချီမလေးဟိုခရီးအဖွဲ့အစည်းတစ်ခုကအကြီးကဲလာပါတယ်အဖို့ကိုလက်ဆောင်ဒီခရစ်စမတ်လက်ဆောင်လေးတွေလာပေးတာပေါ့ပေးရနေလေပြောပါတယ်ရင်းနှီးတဲ့ရေးကြီးပုဂ္ဂိုလ်ကြီးတစ်ပါးနှစ်ရက်ပဲရှိသေးတယ်တဲ့ဆရာကြီးဆုံးသွားတယ်တဲ့။အော်ဖိုးကလေဟုတ်လားစိတ်မကောင်းလိုက်တာ။ဒါနဲ့ယုံကြည်သူလားမယုံကြည်သူလားတော့လေအဖိုးမသိပါဘူးပေါ့လေနော်။ဒါနဲ့ဖိုးစိတ်ထဲမှာအော်ယုံကြည်သူဆိုရင်တော့မိသားစုတော့ဝန်ထဲမှာပဲဒါပေမဲ့နှင်းသိမ့်ရာရှိတယ်။နော်ညင်သက်ချင်းရှိတယ်ပြန်တွေ့မယ်ဘယ်သူနဲ့လဲယုံကြည်သူအချင်းချင်းဆိုရင်ပြန်တွေ့မှသိကြတယ်ယုံကြည်သောသူသည်တေလွန်တော်လဲရှင်လိမ့်မယ်ဆိုတဲ့ဂရိတိုင်းနော်ရှင်သားရဲ့ဟိုမှာရှိနေတဲ့နော်ဝိညာဉ်ကဒီခရစ်စမတ်ကြောင့်ဖြစ်တာအဲ့ဒါလေးခံစားတယ်လို့ပဲပေါ့နော်ဟိုးလွန်ခဲ့တဲ့တနေ့ခွဲနဲ့နော်2019အစကနူမေMarch April လောက်ကတည်းကနေကိုဗစ်ဗမာပြည်ဖြစ်လာတာအဖိုးတို့ရဲ့ရွှေမျိုးတွေလည်းတော်တော်လေးပဲကဘာတွေကထွက်သွားပါတယ်အမှုတော်ဆောင်တွေလည်းအများကြီးထွက်သွားပါတယ်တငယ်ချင်းတွေလည်းအများကြီးထွက်သွားပါတယ်အချို့သောသူတွေကတော့အာမကမရှိချပါသူတို့မှာပါသွားတဲ့နော်ဒုစရိုက်အပြစ်နဲ့ပဲထိုက်တန်တဲ့အတိုင်းခံစားရမယ်ဒဏ်ကိုတော့ရှိနေပါတယ်ကာယကရှင်တွေလည်းတိပြီးတော့ထွက်တာပါနော်၎င်းဤတို့ပါပဲယုံကြည်သောသူတွေဆိုရင်တော့လေသူတို့လည်းတည်သွားသလိုအဖိုးတော်ကလည်းတည်ကြပါတယ်အဲ့တော့တည်တဲ့လူအချင်းချင်းဆိုလို့ရှိရင်တော့ပရိသတ်သူဘုံဆိုတဲ့ဘုရားသခင်ဖြစ်စင်ထားတဲ့ဝိညာဉ်များခုနာရာတတ္တရာကောင်းငယ်ရှိပါတယ်အဲ့ဒီမှာတော့အားလုံးဆုံးတွေ့ရမယ်ခရစ်တော်ဒုတိယအချိန်မကြွလာမီတဲ့ပရမတခင်ကြွလာပြီးပြီလွန်ခဲ့တဲ့နှစ်2000ကျော်အခုနောက်တစ်ချိန်ကြွလာဦးမှာဖြစ်တယ်တဲ့အဲ့ဒီအချိန်ကြွလာခဲ့ရင်တော့လေအဖိုးတို့အရှင်လတ်ပြောင်းလဲပြီးရင်နော်ခရစ်တော်နဲ့အိပ်ပျော်သောသူတွေတေလွန်သောသူလို့လည်းခေါ်ပါတယ်အဲ့ဒါတွေနဲ့ပြန်တွေ့ရမယ်ဝမ်းမြောက်ခြင်းနဲ့ညီသက်ခြင်းဒီဘယ်လောက်ကြီးလဲဆိုတာကိုဒီကနေ့သတင်းကောင်းပေးပါတယ်ခရစ်တော်လာခြင်းဟာရည်ရွယ်ချက်ရှိတယ်မေတ္တာပါတယ်သို့တော်သစ္စာပါတဲ့အတွက်သားတော်ကိုယုံကြည်သောသူသည်ပျက်စီးခြင်းတို့မရောက်ထာဝရအသက်ကိုရတယ်ဆိုတဲ့အကြောင်းကိုဒီကနေ့ခရစ်စမတ်ကြောင့်ဖြစ်တယ်ခရစ်စမတ်ကိုမိပါစမ်းပါနောက်ဆုံးကျမ်းပိုက်ကလေးနဲ့ညီကုန်းချုပ်ပါမယ်34ခုမြောက်သောဆာလံဘိုးအန်ကြိုက်တဲ့ဆာလံဖြစ်ပါတယ်နော်စိန်ခေါ်တဲ့ဆာလံဖြစ်ပါတယ်နော်အဖိုးစကားကိုမယုံပါနဲ့အဖိုးစကားကိုမယုံပါနဲ့ဒါပေမဲ့ကိုယ်တွေ့ဖျားထူသောတက်တွေကိုခံစား၍ခရစ်စမတ်ကဒီလိုပါလားလို့အားလုံးသိရှိဝမ်းမြောက်ခြင်းနဲ့အကျိုးသက်ရောက်ပါစေဆိုတာအငယ်ရှင်းထာဝရဘုရားသည်ကောင်းမြတ်တော်မူသည့်အကြောင်းကိုမြည်စမ်း၍သိမှတ်ကြလော့ကိုယ်တော်ကိုခိုလုံသောသူသည်မင်္ဂလာရှိတယ်မြည်စမ်းခြင်းနဲ့ကိုယ်တော်ကိုခိုလုံတဲ့ယုံကြည်ခြင်းသို့ရောက်သောမင်္ဂလာသည်ဒီနောက်ဆုံးနေ့ရဲ့တနင်္ဂနွေနေ့မှာနော်ခရစ်စမတ်ကလည်းမနေ့ကပဲဖြစ်ခဲ့တာအဲ့ဒီအကျိုးကိုအလဟတမဖြစ်စေဖို့ရန်ဒီဒေသနာနဲ့အတူတိုက်တွန်းနှိုးဆော်၍မေတ္တာစကားနဲ့မေတ္တာတရားမင်္ဂလာများတို့ကိုခရစ်စမတ်လက်ဆောင်အဖြစ်ဝင်ငှတာဖြစ်ပါတယ်အားလုံးဘုရားသခင်ကောင်းချီးပေးပါစေအာမင်
ဆုတောင်းကောင်းကြီးတောင်းခံကြပါစို့ယနေ့ရဲ့ဒေသနာလေးကိုရောဘုရားကြားသိ၍ကိုရောဘုရားအတွင်းထဲကတဘာဝနန္တဘာဝအာယုံပွင့်သွားရင်နံဝိညာဉ်ဘုရားသခင်နဲ့တဟာယဖြစ်ပြီးတော့ယုံကြည်သူဖြစ်သွားမယ်ယုံကြည်သူဖြစ်လို့ရှိရင်အပြစ်ရှင်ခြင်းမခံရတဲ့အကျိုးတို့သည်ကိုရောလောက်ကောင်လာလူယောင်တရံဖန်းအပြိုကညာဝန်းတွင်ကိန်းအောင်၍ဖွတ်တလာပြီး33နှစ်ကဘာတဲ့နေ၍တစ္ဆာတရားနှုတ်ကပများကိုအတီးပြုသည်သာမကဘုရားဂုဏ်ဘုတ်တွေကိုတက်တဲ့ထူပြီးလက်ဝါးကတိုင်မှာပြည့်ကျွေးဆက်ပေးပြီးမှ3ရက်မြောက်သောနေ့မှာရှင်မြတ်ထမြောက်ခြင်းအကြောင်းကို၎င်းထိုကဲ့သို့သက်ရှင်သောကြောင့်ယနေ့သက်ရှင်၍ဂရိထားတဲ့အရာအလုံးကိုဆက်ပေးနိုင်တဲ့ရှင်တော်များအနေနဲ့ကိုရောကိုယခုမြေစာတောင်းလျှောက်တော်သူအလုံးတို့ကိုကိုရောတက်တဲ့ထူပါထုံမဲဆိုလဲယုံကြည်၍ခြေစတော်ကိုချီးမွမ်းနာမတော်ကောင်းကြီးပေးသလိုယနေ့ကြားတော်သူတွေအလုံးတို့မှာဒီမလားမင်္ဂလာကောင်းကြီးကိုတမျိုးတစ်ပါးစီခံစားရပါမည်ကြောင့်အလုံးယိုသေးစွာနာမတော်မြတ်၌ဆုတောင်းဆက်ကပ်ပါတယ်အဖဘုရားသခင်အဖဘုရားသခင်မြတ်တော်သားတော်ယေရှုခရစ်အေမာနွေလဘိတ်တိတ်တရကမင်္ဂလာအဖျားဖျားတို့နှင့်အတူတရှင်တော်ဝင်တော်ဘုရားသခင်အလင်းကိုပေး၍လမ်းပြသွန်သင်ဆုံးမတသေးထူ၍ညီသက်ခြင်းကို၎င်းဝမ်းမြောက်ခြင်းရှင်လန်းကောင်းကြီးမင်္ဂလာအဖျားဖျားကိုယနေ့ဒေသနာကိုနားဆင်ရရှိသောသာသမီဓမ္မမိတ်ဆွေများအားလုံးပေါ်တွင်ယခုချိန်မှစ၍ကာလစဉ်တက်ရောက်တည်ရှိတည်နေပါစေသောအာမင်